Chitella.
ကျွန်တော်တို့တရားချင်းစဉ်းစားကျွန်တော်တို့အတွင်းထဲမှာရှိနေတာချင်းချင်းတွေတာကျွန်တော်တို့သွားလာလှူရှားနေတာတွေဟာသာသနာပြုနေတာအဲ့ဒီလိုသာအသက်ရှင်သွားရင်နောက်ဆုံးတန်ဝေကလည်းလွတ်ပြီးတော့ဝမ်းမြောက်ခြင်းနဲ့နောက်ပြန်လှည့်ချင်တဲ့ခြေနဲ့ခြေနဲ့ရှေ့ပြန်လှမ်းကြည့်လိုက်ရင်လည်းဝမ်းမြောက်ခြင်းတွေမျှော်လင့်ခြင်းတွေဖြစ်တဲ့ဆက်လက်ရှောင်ဖြစ်တယ်အဲ့ဒီလိုဖြစ်ဖို့အားလု